အသက်10နှစ်ကနေ30ကြာကလူတွေရဲ့နေ့စဉ်ဘဝမှာသူတို့ကိုအမြဲတမ်းဆွဲချပြီးသူတို့ရဲ့တန်ဖိုးကိုအမြဲတမ်းနှိမ့်မိအောင်လုပ်နေတဲ့အရာတွေရှိနေတတ်တယ်လို့ကျွမ်းကျင်ပညာရှင်တွေကပြောကြပါတယ်။အဲ့ဒါတွေကရုပ်ပိုင်းဆိုင်ရာကိုပြောတာမဟုတ်ပဲစိတ်ပိုင်းဆိုင်ရာတန်ဖိုးတွေကိုထိခိုက်အောင်လုပ်တဲ့အရာတွေဖြစ်ပါတယ်။တခြားမဟုတ်ပါဘူး။ကျွန်တော်တို့ရဲ့စူးစမ်းလူစိတ်ကိုအခါခါသိမ်းကွနေမိတဲ့အနေအထားတွေပါ။အရွယ်ရောက်လာတာနဲ့အမျှကျွန်တော်တို့တွေဟာစူးစမ်းလေးလာသူတွေဖြစ်လာမဲ့အစားတဖြည်းဖြည်းအရာတိုင်းကိုစီမံတက်ဖို့ကိုပဲကြိုးစားဖြစ်လာကြတယ်။ခင်ဗျားတို့တွေတရားပြန်စဉ်းစားကြည့်ပါကျွန်တော်တို့ရဲ့ခလေးဘဝဟာအမြဲတမ်းမေးခွန်းတွေနဲ့ပြည့်နှက်နေခဲ့တယ်ဆိုတော့လေဥပမာပြပင်လယ်ကဘာကြောင့်ပြာတာလဲရှာကဘာလို့အရသာခံလို့ရလဲကျက်ဥနဲ့ကျက်ဘယ်ဟာကအရင်ဖြစ်လာတာလဲလေရင်တွေကြပြန်နိုင်ပြီးကားတွေကြဘာလို့ပြန်လို့မရတာလဲစတဲ့ဆက်စုပ်ချင်တဲ့အခိုက်အတန့်တွေနဲ့ကျွန်တော်တို့ဘဝကိုဖြတ်တန်းလာခဲ့တာပါဒါပေမဲ့ကျွန်တော်တို့တဖြည်းဖြည်းအရွယ်ရောက်လာတဲ့အခါလူမှုပတ်ဝန်းကျင်နဲ့တိုက်ရိုက်ထိတွေ့လာရတယ်။စာတင်ကျောင်းတွေမှာကျွန်တော်တို့ကိုရွေးချယ်စရာတွေအပြည့်နဲ့သင်ခန်းစာတွေပေးနေပေမဲ့တစ်ဖက်မှာအလုပ်လုပ်ခြင်းကပဲအရာကိုတိုင်းတာပေးတယ်ဆိုတော့အသည့်ကိုလက်ဆင့်ကမ်းကြပါတယ်။ဆိုလိုတာကတော့ဗျာအလုပ်ဆိုတာတန်ဖိုးဆိုတာအလုပ်ပဲဆိုတဲ့ mindset ဟာကျွန်တော်တို့ရဲ့အုံနောက်ထဲကိုရိုက်သွင်းခြင်းခံလိုက်ရပါတယ်။ဒီလိုနဲ့ပဲကျွန်တော်တို့တွေဟာမိကုန်းနေမေးရမယ့်အစားအလုပ်လုပ်တတ်ဖို့ကိုပဲသင်ဖြစ်လာကြရဲဆိုပါတော့ဘာကြောင့်လဲလို့မေးမယ့်အစားဒီပစ္စည်းကဘယ်လောက်လဲဆိုတာကိုပဲကျွန်တော်တို့တွေပုံမေးဖြစ်လာကြတယ်ကျွန်တော်တို့ရဲ့ပြင်းပြတဲ့သိချင်စိတ်တွေကိုကိန်းကနန်းတွေဘောဂဗီတာဇရာချက်တွေနဲ့ပဲအစားထိုးလာကြတယ်ဒါပေမဲ့ဒီနေ့မှာတော့မေကွန်းတွေအစား productivity ကိုဦးစားပေးတဲ့အရာဟာစိတ်ထောင်ချောက်တစ်ခုဖြစ်တယ်ဆိုတာကိုပြောပြချင်ပါတယ်စိတ်ပညာလောကမှာတော့လူတွေရဲ့သိချင်စိတ်ကို killing လုပ်နေတဲ့ဖြစ်စဉ်ကို sclerosis လို့ခေါ်ကြပြီး tissue မှာကြောခြင်းလို့အဓိပ္ပာယ်ရပါတယ်ကျွန်တော်ဘာသာပြန်တဲ့အထက်မှာအဓိပ္ပာယ်လွဲကောင်းလွဲနိုင်ပါတယ်ဒါကလည်းကျွန်တော်ရဲ့လေးလာမှုအားနည်းချက်လို့ပဲမှတ်ယူလိုက်ပါဗျပညာရှင်တွေရဲ့အဆိုအရတော့အရွယ်ရောက်ပြီးသားလူအများစုဟာ intellectual sclerosis ကိုခံစားနေကြရတယ်လို့ဆိုကြပါတယ်ပြောချင်တာကအရာတိုင်းကိုသိပြီးသားပါလို့တွေးနေတတ်တဲ့အတွေးတွေကိုဆိုလိုတာပါကျွန်တော်တို့ရဲ့အုံနောက်ဟာ efficiency machine လို့ခေါ်တဲ့အရာတိုင်းကိုအသားကျလွယ်တဲ့စက်တွေဖြစ်ပါတယ်ခန္ဓာကိုယ်တွေကစွမ်းရည်တွေကိုခြေတာဖို့အတွက်တီးပြီးသားလို့ထင်တဲ့အရာတွေကိုတူလောင်ဖို့အုံနောက်ဟာ mental models လို့ခေါ်တဲ့စိတ်ပိုင်းဆိုင်ရာပုံစံငယ်တွေကိုဖန်တီးတတ်ပါတယ်ဥပမာနိုင်ငံရေးသမားဆိုတာဘာလုပ်တယ် social media ကဘလို့အလုပ်လုပ်တယ်ဆိုတာနဲ့ခမ ्या ရဲ့အိမ်ကြီးချင်းကဘာကြောင့်ဒီလိုပြုမှုရဲဆိုတာကိုခမ ्या သိပြီးပြီလို့ဆုံးဖြတ်ပြီးတာနဲ့ခမ ्या အုံနောက်ဟာအဲ့ဒါတွေနဲ့ပတ်သက်တဲ့အချက်လက်အသစ်တွေကိုထပ်မထိုးတော့ပါဘူးအဲ့အစားသိပြီးသားအကြောင်းအရာတွေကိုပဲထပ်ခါ copy paste လုပ်ပေးတတ်ပါတယ်ဒီဖြစ်ရဟာအန္တရာယ်ရှိလားဘာကြောင့်လဲဟုတ်ကဲ့အန်ဒီယမ်ရှိမရှိဆိုတာကိုတော့အခုပြောမယ့်ဟာတွေကိုနားထောင်ပြီးခင်ဗျားတို့ကိုယ်တိုင်ဆုံးဖြတ်စေချင်ပါတယ်အရာရာတိုင်းကိုသိပြီးသားပါလို့တွေးနေတာဟာကိုယ့်ရဲ့စူးစမ်းလူစိတ်ကိုဖိနှိပ်တာမျိုးဖြစ်ပြီးလိုအပ်တဲ့အမှန်တရားတွေကိုသိမြင်နိုင်ဖို့အလှမ်းဝေးသွားစေပါတယ်ဒီအကျိုးဆက်ဟာရေတူမာရောရေရှိမာပါကိုကောင်းကောင်းကြီးဒုက္ခပေးနိုင်ပါတယ်စာတဘောဆန်သွားတဲ့စကားဝိုင်းတွေကိုယ့်ရဲ့အလုပ်တွေမှာပိတ်မိနေတယ်လို့ခံစားရတဲ့အခိုက်အတန့်တွေဟာဒီ intellectual sclerosis ကနေပဲမြဖြားခံလာကြတာပါဒီအကြောင်းအရာတွေကိုကျွန်တော်တို့သိပြီးသားလို့ပဲတွေးပြီးအထက်ပုံမြင်နိုင်အောင်လည်းမကြိုးစားချင်တော့ပါဘူးဒီဖြစ်ရဟာအန္တရာယ်ရှိတယ်လို့ပြောရင်ခင်ဗျားတို့လက်ခံမယ်လို့ထင်ပါတယ် Neuroscience အရာသိချင်စိတ်ပြင်းပြခြင်းဟာဇီဝကမ္မဗေဒဆိုင်ရာအကျင့်တစ်ခုဖြစ်တယ်လို့ဆိုကြပါတယ်ကျွန်တော်တို့တစ်ခုခုကိုသိချင်စိတ်ပြင်းပြတဲ့အခါကျွန်တော်တို့အုံနောက်ကနေ dopamine လို့ခေါ်တဲ့ neurotransmitter hormone တွေကိုထုတ်လွှတ်ပေးပါတယ်ဒီဟော်မုန်းတွေကကျွန်တော်တို့စိတ်ကျဉ်တဲ့အခါဒါမှမဟုတ်ကျွန်တော်တို့ပျော်ရွှင်နေတဲ့အခါထွက်လာတဲ့ဟော်မုန်းတွေနဲ့ဆက်ဆက်နေတဲ့ဓာတ်ပစ္စည်းတွေဖြစ်ပါတယ်။ဒါပေမဲ့ခက်တာကသိကျင်စိတ်ရှိဖို့ဆိုရင်ကိုယ့်ကိုယ်နှိမ့်ချနိုင်စွမ်းလို့ခေါ်တဲ့ intellectual humility ရှိဖို့လိုပါတယ်။ကိုသိထားတာနဲ့အမှန်တကယ်ရှိနေတဲ့အရာကြားမှာကွာဟချက်ရှိနေတာကိုဝန်ခံရမှာဖြစ်ပါတယ်။လူအတော်များများကအဲ့ဒီမသိချင်းဆိုတဲ့ကွာဟချက်ကိုမုန်းကြပါတယ်။အဲ့ဒါကိုအသိဉာဏ်နည်းတာလို့ထင်ပြီးရှက်တတ်ကြတယ်။အဲ့ဒီတော့ငါမသိဘူးလို့ခံမဲ့အစားဒါငါသိပြီးသားပဲဆိုပြီးပေါ်ရန်အယူအဆတွေနဲ့အတင်းဖုံးဖိလိုက်ကြတယ်ဒီနေရာမှာအရေးကြီးဆုံးအချက်တစ်ချက်ကိုပြောရမယ်ဆိုရင်ငါသိပြီးသားပါလို့ပြောလိုက်တာဟာခုနက neurotransmitter hormone ဆိုတဲ့ dopamine တွေကိုတတ်လိုက်တာနဲ့အတူပါပဲကိုယ့်ရဲ့သင်ယူလူစိတ်ကိုဖိနှိပ်ပြီးကိုယ့်အုံနောက်ရဲ့အလုံးလုံးနိုင်စွမ်းကိုဟန်တာလိုက်တာပဲဆိုတာသဘောပေါက်ဖို့အရေးကြီးပါတယ်ဒီလိုနဲ့ကျွန်တော်တို့ရဲ့လေးလာသင်ယူလူစိတ်တွေနှဲပါလာပြီးကိုယ့်ရဲ့တန်ဖိုးတွေနဲ့ကိုယ့်ရဲ့အသိပညာနဲ့ပဲလေကျင်းမြောင်းသွားတတ်ပါတယ် Sorry, we are not the same. တကယ်တော့သိချင်စိတ်ပြင်းပြမှုဟာအကောင်းဆုံးသောစိတ်သက်ရေးရပုံမင်းရေးရော်မှုတားဆီးစိတ်တစ်ခုပဲဖြစ်ပါတယ်ဗျ
ဒါဆိုရင်ဒီပြဿနာကိုကျွန်တော်တို့ဘယ်လိုဖြေရှင်းကြမလဲအရာရာကိုအသေးချာကြီးသိနေရမယ်လို့သတ်မှတ်ထားတဲ့ဒီကဘာကြီးထဲမှာကျွန်တော်တို့ကိုယ်တိုင်ကရောအခြားလူတွေအတွက်စိတ်ဝင်စားဖို့ကောင်းတဲ့လူဖြစ်နေအောင်ကိုယ်တိုင်ကလည်းအရာရာကိုစိတ်ဝင်စားရှိအောင်ဘယ်လိုလုပ်ကြမလဲပထမအချက်ကတော့အသစ်သင်ယူနေသူတယောက်ရဲ့စိတ်ထားလို့ခေါ်တဲ့ beginner's mind ကိုလေ့ကျင့်ရပါမယ်နောက်တစ်ချိန်ကိုကောင်းကောင်းသိထားတဲ့အကြောင်းအရာတစ်ခုခုကိုဆွေးနွေးတဲ့အခါမျိုးမှာပဲဖြစ်ဖြစ်အစည်းအဝေးလုပ်တဲ့အခါမျိုးမှာပဲဖြစ်ဖြစ်ကိုသတင်းထောက်တယောက်လို့ခံယူရှိပါအရန်ကိုအခြေခံကြလုံးတယ်လို့ထင်ရတဲ့မိကုံးမျိုးကိုမေးကြည့်လိုက်ပါအဲ့ဒီအခါမှာပညာရှင်လို့ပြောနေကြတဲ့လူတွေတော့အဲ့ဒီအခြေခံမေးခွန်းကိုမဖြေနိုင်တာမျိုးကိုတွေ့ရပြီးခမည်းအံ့ဩသွားရပါလိမ့်မယ်ဒုတိယအချက်ကတော့ carry your categorization ကိုယ့်ရဲ့ပုံနေကားကြသတ်မှတ်ချက်တွေကိုဖျက်ဆီးပြရပါမယ်ကျွန်တော်တို့ဟာလူတွေကိုဘောင်ထဲထည့်ပြီးတော့တွေးရတာဝါနာပါကြတယ်သူကတော့ရှေးရိုးဆွဲသမားပဲသူမကတော့ဂျန်စည်းလေးမလို့ပါသူကတော့အတွေးသမားတတ်ပါပဲဆိုတာမျိုးတွေပေါ့ခမည်းကလူတယောက်ကိုဘောင်တစ်ခုထဲမှာပဲပုံတွေထည့်လိုက်မိပြီဆိုတာနဲ့သူတို့အပေါ်စိတ်ဝင်စားမှုရှိတော့မှာမဟုတ်ပါဘူးဒါကြောင့်ကိုယ်တဘောမကျတဲ့လူတယောက်စီမှာသူ့အပေါ်ကိုသတ်မှတ်ထားတဲ့ပုံစံခွက်ထဲမဝင်တဲ့အချက်တစ်ချက်လောက်ကိုရှာကြည့်ဖို့ကိုစိန်ခေါ်ကြည့်ပါတတိယတစ်ချက်ကတော့ follow the rabbit holes လို့ခေါ်တဲ့သေးဖွဲလေးတွေကအစတတိထားကြည့်ပါလမ်းမှာထူးဆန်းတဲ့ပိုးကောင်လေးတစ်ကောင်တွေ့တာပဲဖြစ်ဖြစ်လမ်းနာမည်တစ်ခုကဘာကြောင့်ဒီလိုပေးထားတာလဲလို့တွေးမိတာပဲဖြစ်ဖြစ်လက်လူမရှုလိုက်ပါနဲ့ Wikipedia ထဲမှာဝင်ဖတ်ဖို့3မိနစ်လောက်အချိန်ပေးကြည့်လိုက်ပါအဲ့ဒီ3မိနစ်ဟာကိုယ့်ရဲ့သိကျင်စိတ်ကြက်သား curiosity master ကိုလေ့ကျင့်ခန်းလုပ်ပေးလိုက်တာပါပဲလောကကြီးဟာဖြစ်ရှင်ပြီးသားပုံစံတစ်ပုံမဟုတ်ပါဘူးအဆုံးစားမရှိတဲ့ပင်လယ်ပြင်ကြီးပါဗျဒါကြောင့်ကိုယ့်ရဲ့သိကျင်စိတ်စူးစမ်းကျင်စိတ်စားဆုပ်ကျင်စိတ်တွေကိုလက်လွတ်မခံသင့်ပါဘူးဘာလို့လဲဆိုတော့ဒီစိတ်ကပဲခမားရဲ့နေစဉ်လောကကြီးကိုကျဲပြောစမ်းသစ်နေအောင်လုပ်ပေးနေတာမလို့ပါစူးစမ်းကျင်စိတ်တွေရှိတဲ့အခါမှာအပြင်းပြေတဲ့အပြင်စိတ်ပိုင်းဆိုင်ရာနဲ့ကိုယ့်ရဲ့နေစဉ်ဘဝကိုအများကြီးလက်ဆက်စေပါတယ်ဒါကြောင့်ခမားမိကုန်းနေမေးတာရက်တဲ့အချိန်ဟာခမားရဲ့တိုးတက်မှုရက်တန့်သွားတဲ့အချိန်ပဲလို့နားလည်ထားဖို့လိုပါတယ်ဒါပေမဲ့မိကုန်းနေစမေးတာနဲ့ခမားရဲ့ဘဝဟာပို့ပြီးတော့အသက်ဝင်လာပြီးခမားရဲ့အသိပညာနယ်ပယ်ကလည်းပို့ပြီးတော့ကျယ်ပြန့်လာမှာပါဒါကြောင့်ခမားတို့မေးချင်တာက What do you know ခမားဘာတွေသိတယ်လဲဆိုတာမဟုတ်ပါဘူးခမားမသိသေးဘူးဆိုတာကိုအမှန်တိုင်းဝန်ခံနိုင်လောက်တဲ့အထိတတိရှိရဲ့လားဆိုတာပါပဲ Okay ဗီဒီယိုကတော့ဒီလောက်ပါပဲပန်းမကြည့်ရင် comment မှာအမြင်လေးရေးပေးခဲ့ပါဦးခင်ဗျာ